ဖြိုလိုက်ဆိုင်ကိုကြည့်ရှုနေသောပရိသတ်ကြီးအားလုံးနှစ်သက်မင်္ဂလာနဲ့သူကြမှာချမ်းသာကံကောင်းလူရာဆန္ဒပြည့်ကြပါစေ။ယခုခရစ်တော်ရဲ့2020နှစ်ဇန်နဝါရီလ13ရက်19ကြာရောက်ရှိလို့လာပါပြီ။ယာဒီဆက်ဝင်းတို့ပြောင်းတယ်လို့ဂျူဒီနတ်ခတ်တွေတရပီတရတနာရီပြီးတနာရီတစ်ဆက်ကပြီးတစ်ဆက်ကဖြစ်ပြက်ပြောင်းလဲနေတာဖြစ်ပါတယ်။ယခုကာလဆိုရင်နှစ်ဦးနှစ်ဖြာ2022ရဲ့ဇန်နဝါရီ13ရက်19ကြာခုနှစ်ရသားသမီး12ရာသီဘွားကြီးရဲ့ကံတရားကိုကံကြမ္မာအမြင်နဲ့ပြောပြပါဒီကံရသီဘွားကြီးကယခုနှစ်ဦးနှစ်ပြားမှာဘဝတစ်နှစ်တစ်ကံတရားအတစ်ညာအတစ်အဖြစ်အပျက်အတစ်အတစ်တွေဇက်တိုက်ဖြစ်ပါလိမ့်မယ်ပစ္စည်းအတစ်တွေဝင်လာမယ်အရောင်းဝယ်ဖောက်ကားစာချုပ်တွေထတ်ချုပ်ရတာအိမ်သစ်ရာသစ်နေရာသစ်ဆိုင်သစ်တွေရတာဝန်ထမ်းရေးရာတွေမှာတာဝန်အသစ်တွေယာဓုတက်တာတွေမိတ်ဆွေဆရာသမားအသစ်တွေရောက်လာတာကံကောင်းခြင်းညံကောင်းခြင်းပျော်ရွှင်ခြင်းတွေနဲ့တွေ့ရမှာမရောက်ဘူးတဲ့ဒေသတွေခရီးသွားရမယ်မိသားစုတွေရောချစ်သူတွေရောပျော်ပျော်ရွှင်ရွှင်မောင်နှမတွေရောရှိမယ်မိမိတို့ရဲ့အနာဂတ်ပျောက်ဆုံးနေရာတွေပြန်လည်ပြီးအလင်းနဲ့ရောက်ပြီးထွန်းလင်းတောက်ပပြီးကံကောင်းတဲ့အချိန်မှာပဲအရှင်တန်းရှိရှိဂုံတရီရှိရှိနဲ့နေထိုင်ရမယ့်အချိန်တအားကြီးမတဲ့လုပ်ငန်းရှင်ကြီးတွေကအရွေ့ဖြစ်မှာလုပ်ငန်းရင်းနှီးမြှုပ်နှံတာတွေဌာနတွေကုမ္ပဏီတွေဟိုတယ်တွေအဆောက်အဦတွေအရွေ့ရက်နေတာတွေပြန်ဆောက်ဖြစ်တာအောင်မြင်တာဒါတွေဖြစ်မှာဟောဒီကာလမှာပူကောင်းမှုအဖြူရောင်ကြီးပြားရောင်မဟောဂနီရောင်တွေဝတ်ပါရှောင်ရမယ့်ဟာကဒီကာလမှာသူများအသက်တတ်တာသူများအသက်တည်တည်ချာချာမှယူချက်ပြုတ်စားတော့တာမလုပ်ပါနဲ့နေ့တိုင်းပူကံကောင်းမှုဘဂဝါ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 ဆိုတဲ့ခုံတော်ကိုပရိကုပ္ပစိတ်ပါ43 34ဆိုတဲ့အတွဲကိုကန့်ဆန်းပေးပါလို့အကြံပေးပါရစေဖြိုးပိဋကကြီးအားလုံးနှစ်သစ်မင်္ဂလာနဲ့သူကံကောင်းညံကောင်းဘဝကောင်းရေးပေါ့ရောက်အောင်မြင်ချမ်းသာကြပါစေလို့နှုတ်ဆက်လိုက်ပါတယ်